တနင်္ဂနွေနေ့ကတောင်ပိုင်းပြည်နယ်ဂူရီယိုမှာတနက်သမားတွေနဲ့ဒေသဆိုင်ရာရဲတပ်ဖွဲ့ပြည်နယ်ရဲတပ်ဖွဲ့တွေအကြားအကြမ်းဖက်ပစ်ခတ်မှုဖြစ်ပွားခဲ့လို့လူ12ဦးသေဆုံးခဲ့ပါတယ်။အဲကပူကိုအပန်းဖြစ်စကန်မြို့နာကလာကွန်ဆက်စီယုံမြို့မှာအာယုံမတက်ခင်ချိန်တနက်သမားတွေကဒေသဆိုင်ရာရဲတပ်ဖွဲ့ကိုခြုံကိုတိုက်ခိုက်ခဲ့လို့ဒေသဆိုင်ရာရဲနေဦးသေဆုံးခဲ့တယ်လို့ဂူရီယိုပြည်နယ်လုံခြုံရေးပြောရေးဆိုခွင့်ရှိသူရောဘတ်တိုအေဗရက်ကပြောပါတယ်စစွဲထားတဲ့ဒေသဆိုင်ရာရဲသုံးဦးဟာအဖမ်းခံဖို့ညှဉ်းဆဲခဲ့ပြီးတော့တရက်နဲ့ပြစ်ခတ်လို့ဒီဖြစ်စဉ်မှာယူနီဖောင်းဝတ်အမှုတန်းတွေတည်ဆုံးခဲ့ရပါတယ်။မနေ့အစောပိုင်းမှာတော့ဒေသခံကိုယ်စားလှယ်များကိုလက်နက်ဖြုတ်သိမ်းဖို့ပြည်내ရဲတွေရောက်ရှိလာကပြစ်ခတ်မှုတွေထပ်မံဖြစ်ပွားတာကြောင့်သုံးဦးတည်ဆုံးသွားပါသေးတယ်။ Everett ကတော့သူတို့တွေဘယ်လိုတည်ဆုံးသွားတယ်ဆိုတာကိုမသိပေမဲ့ဒေသခံမီဒီယာတွေကတော့တည်ဆုံးသူတွေဟာဒေသဆိုင်ရာရဲတွေဖြစ်တယ်လို့ဆိုပါတယ်။လူသက်မှုတရားမဝင်လက်နက်နဲ့မူရစေဝါလက်ဝဲထားရှိမှုစတဲ့ပြစ်မှုတွေကြောင့်တန်တရားရှိတဲ့ဒေသရဲ30ကိုဖမ်းဆီးချိန်သိမ်းထားပါတယ်။ဖမ်းဆီးသူတွေထဲမှာတော့ဒေသအင်အားစုတည်ထောင်သူမာကိုအန်တိုနီယိုဆူအေစတီဂူပါဝင်ပြီးသူဟာဒေသမှာလျားလျက်စစ်စီမံကိန်းကိုစေစုနှစ်တစုကျော်ဆန့်ကျင်တိုက်ခိုက်ခဲ့တဲ့လူမှုရေးတက်ကြွလှုပ်ရှားသူတွေရဲ့ခေါင်းဆောင်လည်းဖြစ်ပါတယ်။လူတွေတည်နေတာတွေနဲ့တင်ကျွန်တော်တို့အတော်စိတ်ပြက်နေပြီတကယ်လူတပ်သမားတွေကလူတွေတက်နေချင်းလူတပ်သမားအစ်စ်တွေကဖောင်တဲ့ဘယ်တော့မှမရောက်ပဲကျွန်တော်တို့ကပြီးရင်ဖောင်တဲ့တွားရမယ်အခုပြူတို့ကကျွန်တော်ကသူတို့ကိုတက်တယ်ဆိုပြီးအပြစ်ပုံချတယ်ကျွန်တော်တနတ်တလက်တော့မဆောင်ထားဘူးတနတ်ဘယ်လိုပြစ်ရမလဲမသိဘူးတနတ်လည်းဘယ်တော့မှလည်းမပြစ်ခဲ့ဘူးတပ်ပုံတရင်နောက်ဘာနန်ဒီနိုဟာနန်ဒက်စ်ကတော့ဒီကျမ်းဖတ်မှုကိုတရင်တပ်ပုံရိုက်နေတော့ပြည်နယ်ရဲတွေကသူ့ကိုရိုက်နှက်ကန်ကြောက်ခဲ့ပြီးဗီဒီယိုတိုက်ဆွဲခဲ့ကြကသူ့ရဲ့ကင်မရာမမ်မိုရီကတ်ကိုအတင်းအဓမ္မယူခဲ့ကြတယ်လို့ဆိုပါရယ်တခြားတရင်နောက်အများစုကလည်းကြမ်းကြမ်းနဲ့ဆက်ဆံခံခဲ့ရတာကိုသူမြင်ခဲ့တယ်လို့ဆိုပါရယ်ဂူရီယိုဟာမက္ဆီကိုမှာမကြသေးခင်နှစ်ကကျမ်းဖတ်မှုအများဆုံးပြည်နယ်တစ်ခုဖြစ်ပြီးစေးကြောင်းနဲ့ဘေးဆိုင်ခင်းတွေနဲ့ပြည်နေသလိုလက်နက်ကင်ဆောင်ပြီးရာဇဝတ်မှုတွေထူပြောတဲ့ဒေသဖြစ်ပါရယ်ဒါ့အပြင်အဂူလာမျိုးကရဲတွေရဲ့ခေါဆောင်သွားတာခံခဲ့ရတဲ့ဆီယာဆီယာမရီနဲ့ကောလိပ်ကျောင်းသား43ယောက်ဟာ2014ကတည်းကပျောက်သွားခဲ့ပြီးအခုချိန်ထိလည်းရှာမတွေ့သေးပါဘူး